မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တက်ဆက်ပြီးသွားမယ့်အကြောင်းအရာကတော့ကွဲလွန်သွားတဲ့ခင်မုန်းကိုကောင်းတဲ့ဘုံဘဝကိုရောက်နိုင်မယ်ဆိုတာယုံကြည်ပါတယ်ဆိုပြီးလွမ်းတဲ့အကြောင်းရင်ဖွင့်လာတဲ့တရုတ်ဆောင်နှမ်းမြဖြူတင်အကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်ပရိသတ်ကြီးရဲ့တရုတ်ဆောင်နှမ်းမြဖြူတင်ကတော့ပြည်ပြင်းလာတဲ့တရုတ်ဆောင်ချက်တွေနဲ့အတူကြရာဇက်ကောင်တွေမှာအကောင်းဆုံးတရုတ်ဆောင်နိုင်ခဲ့တာကြောင့်ပရိသတ်တွေရဲ့အားပေးမှုကိုအခိုင်အမာရရှိထားပါတယ်နော်အခုအခါမှာဆိုရင်တရုတ်ဆောင်နှမ်းမြဖြူတင်ကကောင်းတဲ့ဘုံဘဝကိုရောက်နေမယ်ဆိုတာယုံကြည်ပါတယ်ဆိုပြီးကွယ်လွန်သွားတဲ့ခင်မုန်းကိုလွမ်းတဲ့အကြောင်းအခုလိုရင်ဖွင့်လာခဲ့ပါတယ်။တရုတ်ဆောင်နှမ်းမြဖြူတင်က 11 years friendship တက်လာကောင်းတဲ့ဘုံဘဝကိုရောက်နေမယ်ဆိုတာယုံကြည်ပေမဲ့လွမ်းရတာတော့ပင်မလွန်ပါတယ်။ပျော်ရွှင်စရာအမှတ်တရတွေအတွက်လည်းကျေးဇူးတင်ပါတယ်ဆိုပြီးရေးသားဖော်ပြထားပါတယ်။ပရိသတ်တွေအတွက်လည်းပြန်လည်ဖော်ပြပေးလိုက်ပါတယ်နော်။အပင်းနာစင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်